예수가 라 와가네 마티 이래 가마 라 사라라 오케이 너 예수가 라 와가네 마티 이래 가마 뚜어뚜에 삐야메 아카 아롱고 디마 아공 유일하다 피드 깨 비워봐 유일하게 외라이데 유일하게 ငွေနဲ့ မဟုတ်ဘူး ရွှေနဲ့ မဟုတ်ဘူး အတက်နဲ့ ဖြစ်တယ် အသွေးနဲ့ ဖြစ်တယ် ဟာလေလုယာ โอเค ဒီမှာ ပေးရမယ့် အခန့်အားလုံးကို ဒီ ယေရှုက အကုန် ပေးလိုက်တာ ဖြစ်တယ် ဟာလေလုယာ ယော့ အနစ်စီက လူတွေ အားလုံးကို နော် ယွေးလိုက်ပြီ ဆိုတော့ သူ့ကို အခန့် ပေးလိုက်တဲ့ ခါမှာ ဒီ လူဟာ ယော့ သူ့ကို ငါ ဝယ်လိုက်ပြီ ယေရှုက သူ့ကို ငါ ဝယ်လိုက်လို့ ပြောတဲ့ ခါမှာ ချက်ချင်း သူဟာ ယေရှု အိမ်ထဲ ရောက်လာတယ် ဟာလေလုယာ Hallelujah. Yeshu go yong ji le tu dai ha. Sara eng ga ne Yeshu eng pho phit twa le. Ke Sara Yeshu eng ma ni mla Sara eng ma ni mla? Ha? Hallelujah. Cha sa ga pyo de. Takho di de. Takho di de, no? Kho chin, tat chin, phyat si chin mo la de de. Ke pyo ba takho ha? Takho ha. Sara ha? Sara. Kho me? Kho me. Tat me? Tat me. Phyat si me. Okay. Ba khu mle so yin pyo shin chin khu mae, ngwe khu mae, cha ma chin khu mae, a kong khu twa mae. Na le la. Phyat si mae, no? Okay. Yeshu ha de. Pyo mae atat lu yong ma ga. Athu de phye. Atat ne pye so mo la yi. Yeshu the ma shi de du ga atat lu a yin kae pi lai de. Pye so no atat ko pi de. Hallelujah. Cha ma no atat ko pi de. Hallelujah. Pyo shin no atat ko pi de. Hallelujah. จ่วยว่าเราอัตตะก็ไปได้ ฮาเลลูยา และเข้าดีพระพยาก็ชิมมอง ฮาเลลูยา แก ฮาเลลูยา เยชูหางาတို့ကိုလမ်းပြဖို့ပါလို့တယ်ဆိုရင် စာတာအိမ်ထဲငါတို့ကိုအကုန်ရွေးထုတ်တာဖြစ်တယ် ฮาเลลูยา ฮาเลลูยา ဒါကြောင့်မို့သာဝရဘုရားဒီငါဤတိုးထိန်ဖြစ်တော်မူ၏ แก တိုးထိန်ကအနောက်သွားသလားအရှေ့သွားသလား အနောက်ကနေမောင်းသလား နွားလိုကျွဲလိုမောင်းသလား အဲ့အရှိကိုသွားတယ်ကဲပြောပါတိုးထင်းကအရှိသွားတဲ့အတိုင်းတိုးကနောက်လိုက်တယ်โอเคเนาะကဲယေရှုသွားတဲ့အတိုင်းငါတို့နောက်လိုက်တယ်ဟာလေလုယာအချိန်ကြာရင်ကြားစကားဆင်းရဲမခံရပြောပါဆင်းရဲမခံရယေရှုဦးဆောင်ရင်ဆင်းရဲခံရလားခံရပါဟာလေလုယာကျွန်တော်ယုံကြည်တဲ့ဒီမှာရှိတဲ့သူတို့အယောက်စီတိုင်းယေရှုကတင့်ကိုဦးဆောင်တော့အော်ရှဲနိုင်ငံရောက်လာပြီဟာလေလုယာ Hallelujah. Yeshu u saung yin ho Bangladesh ma yauk twar da si la? Si la? Ma si bu. Sing lan do jet sa ya yak ko po de. Hallelujah. Si bo ai kaung na nia po de, ni lo kaung na nia po de. Lu ne mu a sin kaung na nia po de. Hallelujah. Hallelujah. Tu a twae ka sing sing sa ya ma, no? Mi na ma ai ya la tu a pyo song ba. Aku ti do sing na sa ko sa na ya de. Hallelujah. Mi na ma ai ya de. Hallelujah. အဲ့ဒါဟာယေရှုတင်တော့ကိုဥဆောင်လို့ဖြစ်တယ်ဟာလေလုယာဒါကြောင့်ယေရှုဥဆောင်တဲ့အခါမှာရမယ့်အကျိုးကျေးဇူးဆာလ၂၃နဲ့မှာအသေးစိတ်ရေးထားတယ်ဟာလေလုယာအဲ့ဒါတော့ကျွန်တော်မပြောတော့ဘူးဒါပေမဲ့ယေရှုဟာကျွန်တော်ရဲ့ဥဆောင်သူဖြစ်တယ်လိုက်ဆိုပေးပါယေရှုသည်ကျွန်တော်ဤတိုးထင်းဥဆောင်သူလမ်းပြသူဖြစ်တယ်ဆာဒါမဟုတ်ဘူးဟာလေလုယာလက်ခုပ်တီးပြီးဖျားကိုချီးမောင်းရင်ဟာလေလု
ငိမ့်တက်ချင်းလမ်းပြပို့ဆောင်ချင်းကဲလက်သုံးချောင်းထောင်မယ်ဖြောင်းမှတ်ချင်းငိမ့်တက်ချင်းလမ်းပြပို့ဆောင်ချင်းဟာလေလုယာโอเคနောက်တစ်ခုကပါလဲဆိုရင်သုံးခုရသွားပြီเนาะပျော်လားပျော်လားပျော်လားပျော်တယ်ဆိုရင်ပျော်တယ်လို့သုံးခါကြွေးကြမှာ1 2 3ပျော်တယ်ပျော်တယ်ပျော်တယ်ฮาเลลูยาเยชูတိလို့လုတ်ပေးတာကောင်းလားဒါဆိုရင်ပြောပါယေရှုကောင်းတယ်သုံးခါပြောမယ်ယေရှုကောင်းတယ်ယေရှုကောင်းတယ်ယေရှုကောင်းတယ်ฮาเลลูยาโอเคနောက်တစ်ခုပြေးမယ်ကဲတာဟာယောဂတာဟာပါလဲတာဟာကြမ်းမှချင်းတာဟာပါလဲကဲပြောမယ်တာဟာယောဂတာဟာယောဂတာဟာကြမ်းမှချင်းโอเคเนาะယေရှုအမှုပြီးပြီလို့ပြောတဲ့ခါမှာလဲလိုက်တာဖြစ်တယ်ကဲလဲမယ်လဲမယ်ကဲယေရှုဟာကြမ်းမှတော်တဲ့ယောဂတဲ့ဖြစ်ရတယ်
ပြောပါယေရှုသည်ကြားမာတော်လဲယောဂာတယ်ဖြစ်ရတယ်ကျွန်ုပ်သည်ယောဂာတယ်ဖြစ်တော်လဲကြားမာသွားပြီဟာလေလုယာဟာလေလုယာတင်ယောဂာအလုံးယေရှုယူသွားပြီယုံလားယုံလားယူသွားပြီဆိုမရှိတော့ဘူးဟာလေလုယာဘုရားရှင်ပုန်းကြီးပါစေလက်ခုပ်တီးပြီးဘုရားကိုချီးမောင်ရဟာလေလုယာကျမ်းစာကဒီလိုပြောပါတယ်ထိုသူယေရှုခရစ်တော်ဘုရားသည်တဲ့ငါတို့ဤလွန်ကျူးခြင်းအပြစ်များကြောင့်နာကျင်စွာထိုးခြင်းနှိပ်စက်ခြင်းကိုခံရလေ၏တဲ့ငါတို့ဤငြိမ်သက်ခြင်းချမ်းသာကိုဖြစ်စေတော်ဆုံးမခြင်းကျမ်းမာခြင်းရဖို့နော်ဆုံးမခြင်းသည်သူ့အပေါ်တော့တင်ရွေးတဲ့သူခံရတော့ဒဏ်ချက်အားဖြစ်တဲ့ငါတို့ဒီအနာပြောက်လက်ရှိ၏လို့ဟေရှေ53ထဲမှာပြောထားတယ်ဟာလေလုယာတဟလဲလိုက်တာဖြစ်တယ်ကဲပြောပါလဲလိုက်တယ်လဲလိုက်တယ်ယေရှုကြားမှာခြင်းကျွန်တော်ပေါ်တင်တယ်ကျွန်တော်ယောဂယေရှုပေါ်တင်တယ်ဟာလေလုယာဘုရားရှင်ဘုန်းကြီးပါစေโอเคเนาะကဲအမိုက်ကားအမိုက်ကားဟာပါကိုကောက်တာလဲအမိုက်ကောက်တယ်ဖုံဆုပ်ဆက်ဟာပါကိုဆုပ်တယ်လေပါဆုပ်တယ်လေဖုံဆုပ်တယ်ကဲယေရှုဟာအမိုက်ကားနဲ့တူတယ်ငါသူလာချင်းနေငါတို့အမိုက်ရှိတဲ့မြတ်ကိုလက်ကောက်သွားတာဖြစ်တယ်ဟာလေလုယာဟာလေလုယာတင့်ခန္ဓာမှာရှိတဲ့ယောဂါဟာပါခေါ်လေအမိုက်အဲ့ဒီအမိုက်တွေအလုံးကိုဘယ်သူလက်ကောက်သွားလဲယေရှုလက်ကောက်သွားတယ်ဟာလေလုယာโอเคအပြစ်တွေအမိုက်တွေကျင့်ချင်းတဲ့အလုံးကိုလက်ကောက်သွားတယ်ဖုံဆုပ်ဆက်ဟာတန်ရှင်းလို့တလို့ယေရှုခရစ်တော်ဘုရားဟာငါတို့ယောဂါရှိတဲ့မြတ်ကိုဆုပ်သွားတာဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်ကျမ်းစာကဒီလိုပြောပါတယ်ငါတို့အနာယောဂါရှိတဲ့မြတ်အားလုံးကိုယူတင်ဆောင်ရွက်လေဤလို့ကျမ်းစာကပြောပါတယ်နော်ကဲတူထောက်မယ်တူထောက်မယ်ကဲယေရှုယောမစစ်သားမရိုက်ခင်မှာယေရှုဟာတိုးတငယ်ဖြစ်တယ်တစားခံဖြစ်တယ်ကဲကျမ်းစာကဒီလိုပြောတယ်ငါတို့အနာယောဂါရှိသမျှကိုတဲ့เนาะယူပြီးတော့တဲ့သူ့ဘုမာတင်လိုက်တယ်တဲ့ကဲလိုက်ဆိုပြပါယူတယ်ဘာယူတယ်လဲယောဂါယူတယ်ဘယ်သူပေါ်တင်လဲယေရှုပေါ်တင်တယ်ကျမ်းစာကဆောင်ရွက်တယ်လို့ပြောထားတယ်အတိတ်ဘယ်ကပါလိုက်ဆိုရင်ဖြတ်စည်းလိုက်တာဖြစ်တယ်လိုက်ဆိုပြပါဖြတ်စည်းလိုက်တယ်ဖြတ်စည်းလိုက်တယ်အဲတင်ယောဂါဖြတ်စည်းတဲ့နေရာဖြစ်တယ်ဟာလေလုယာဟာလေလုယာကဲဒီမှာယောဂါရှိလားကဲယူတင်လိုက်တင်ကဲကိုယောဂါကိုယုံကြည်ခြင်းနဲ့တင်လိုက်လာပြစ်လိုက်ပြစ်လိုက်အမိုက်ပြစ်လေအမိုက်အင်းကိုအင်းကအမိုက်အမြပြစ်ပါအမိုက်ပြစ်သွေးတိုးအမိုက်စီးချိုအမိုက်အကုန်ပြစ်အမိုက်မြန်မြန်ပြစ်ဒီမှာတဲသွားတော့မယ်တဲသွားတော့မယ်ကဲအမိုက်တွေမြန်မြန်ပြစ်ပါအမိုက်တွေရှိလဲနော်ယောဂါအမိုက်စင်ရခြင်းအမိုက်ကျိန်ခြင်းအမိုက်ကဲအမိုက်ပြစ်ပါကဲပြောပါအမိုက်ပြစ်ပါမြန်မြန်ပြစ်မြန်မြန်ပြစ်แกအမိုက်တွေပြန်มาရောက်သွားပြီလဲယေရှုစီရောက်သွားပြီแกဒီအမိုက်ကိုဖြတ်စီးလိုက်မယ်မကောင်းဘူးလားအမိုက်တွေဟိုမှာသွားပြီးမီးနဲ့ရှို့ပြီးဖြတ်စီးတယ်မဟုတ်လားဒီအမိုက်ကိုဖြတ်စီးလိုက်မယ်ကဲလာယောမစီတာကဲလာယောမစီတာရိုက်ဒီလိုမဟုတ်ဒီလိုမဟုတ်နာနာရရတယ်ဒီလိုကြိုးကိုင်ကြည့်ကဲလို့ဖြုတ်လို့ပြောဟုတ်အာရရဟုတ်အာတဲ့တိတ်မနာတယ်လို့ပဲနည်းနည်းလေးနည်းနည်းတရုပ်ဆောင်ကောင်းပါအောင်အာလောက်ပါလားဟုတ်အာโอเคแกเยชูเป็นน่ะแช่ย้ายขันยะแหละ39แช่เปียวมั้ย39แช่จ้างสาก็40ตะแช่ย่อโหลပြောတယ်เนาะตะแกน่ะ39แช่ပဲเนาะ40ตะแช่ย่อဆိုน้ําမလဲ39แช่เนาะแกပြောပါ39แช่39แช่โอเคตะแช่ย้ายขันยะใต้มาด้้วยมันถั่วปุล่ะเอไอ้นี่อนาไอ้นี่ย้ายอยู่ถั่วละได้อต้วยหาแหละงารู้โยคะกูเปี่ยวเสียเด้ฮาเลลูยาฮาเลลูยาฮาเลลูยาพระရှင်บ่งชี้บาเซ่ละข่าวดีพระก็ชี้มาอย่าฮาเลลูยาตาจ่องยอมะสิตาหาเยชูโกย้ายตาบ่ห่มเบ่นเน่ตินโนเยยอกาชี้เดเมียโกဖြတ်ซี้ไล่ตาဖြစ်တယ်ฮาเลลูยาฮาเลลูยา
tinoko toka bere yoka adwe, tinoko toka bere sinye chinwe, jenchin alongo, piasi ilai la bide. Hallelujah! Lekho di mi piyako chimoya. Hallelujah! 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 Mati yame? Hallelujah! Eh, ke? Yeshu ayai kanya de kama, no? Yeshu mpokin brope janu ga babyo le suin, ตุเนี่ยนอกโจมาเนี่ยเลทุนเนี่ยแกโดทุนชิงขันยาเลยแกเลทุนเนี่ยขามามีก็บาปิดตัวเลยลั่นตัวเลยมีก็บาปิดตัวเลยลั่นตัวเลยสรุปยอมมาสิดากะเยชูโกย้ายได้ขามาเยชูเอเยคงก็ลั่นตัวละผิดเนาะอภัทละอภัทละลั่นตัวละผิดเนาะตะเกดั้นส่วนเยชูโกย้ายได้ตกก็ตะหลอกสิเลยไอ้ตกช่องสิไถ่มาจูฉีทาเลยไอ้จูฉีๆมา งำยาเจ้าหลุดตันเนี่ยหลุดทาร์เลยเยชูก็ย้ายได้ขามาพุกโลย้ายได้ขามาไอ้ที่โจก็เยชูก็ปัดตัวเลยตู้เย่ไอ้ยี่คุมาติโลเช็คได้ทาร์ผิดเลยตู้เราไอ้ยังย้ายตัวเลยเนี่ยดันย้ายเลยตีดันจ้าเรื่องกูเนี่ยดันย้ายตัวจากตู้เราไอ้ยังจวนจีเนี่ยตู้เราย้ายได้ขามาไอ้ที่งำยาเจ้าหลุดก็ติโลเช็คได้ทาร์ผิดเลย เอร่าจังโปรเฟชชั่นเลยปีส่งตัวเลยเลทุนตะเกิดตัวทุนชิงขันยาเลยสุดาไอ้จังสกาฮะเยชูกับเยชูบอกมาปีส่งตัวรับผิดฮาเลลูยาเอร่าฮะเยชูอภิจามหกบูตินโนโยกับเปียวบูผิดฮาเลลูยาฮาเลลูยาฮาเลลูยาเยชูดันเชมาทวัลัดดุยฮะตินโนโยกับเปียวสิฮาเลลูยาเยชูอายัยขันยาชินิตินโนจามาสิฮาเลลูยาเกี่ยวกับเยชูอนาดีจันโนอนาโกกูเดเยชูอนาดี จะน้ออนาโกเปี่ยวสิเดฮาเลลูยาพระยาชินบงชีบาสิตาเจ้ามูอนาเปี่ยวเฉินอนาในกูยาเลยไล่สูบไปว่าอนาเปี่ยวเฉินอนาในกูยาเลยเดี๋ยวเจ้ากูนัดเสียด้วยตีเดต่อมาในเดคามาเนาะกระเชียนเพี้ยเพี้ยกระยิมเพี้ยเพี้ยไอ้ยินน้องอ่ะเนาะแชมเพี้ยเพี้ยนัดเสียสิเดเนาะ กลิ่นนี่มันกังวลส่วนเสียวันตัวผู้ตัวเสียผู้เรามรวยบุเสียขันเลยมีชีบุเสียเลยมีชีบุส่วนมีบาดเดียวก็ไปดูสีตัวส่วนนั่นเสียสีตัวเลยไอ้นั่นเสียก็ป่าดาวเลยส่วนจะผ่าดาวเลยป่าดาวเลยจะผ่าดาวเลยนั่นเสียก็ป่าลูกตัวเลยส่วนกลิ่นมาชีเดียพิ้นนะชิ้นก็จะผ่าบอดินเลยดับพิเดไอ้ที่จะผ่าก็เลบินลีเลยเดียขามาจะผ่าเลยตีอ๋อกลิ่นเอะพิ้นพิ้วตัวดับพิเดไอ้ท่านนั่นเสียเรื่องนี้จะพิเด เนาะที่เราลั่นโลกบาลเราจะโนเปียวเราไม่เข้าบุจะโนน้าเลยเอาเปียวเราพิดะน้าเสียด้วยเสกูเลยขามาจะพาดุยทวีมาเสกูยาเลยไอ้ที่เจ้าเลยตีอ๋อกลิ่นพิ้วเลยเปียวตัวเลยตะเกียเลยเปียวตัวเราพิดะที่เนี่ยจะโนโดนน้าเสียมโลบุเนาะที่เนี่ยจะโนโดยิสุขิดอพยาหะงั้นเราจะพาเลยมโลบุวัดเลยมโลบุนัวเลยมโลบุเจ้าเนี่ยกูโลมามาเปียวอินทรูวัดอยู่เลยวัดเรากูมามาเปียวอินนัวอยู่เลยตายอยู่จีเรากังวลอยู่เลย ที่เรื่องอะไรนัวเลยมันรู้บุโตเลยมันรู้บุป้ามันรู้บุเยชูห่างอะไรยี่กังผิดฮาเลลูยาฮาเลลูยาแต่จังที่เยอะก็อารมณ์ของเยชูบอกตีนเลยดับผิดฮาเลลูยาพยากรพิเศษเลยดับผิดฮาเลลูยาพยาชิมบูจีบาสิฮาเลลูยาแกเปียวบาเยชูอนาดีจะน้องอนาโกเปียวเสบีฮาเลลูยาฮาเลลูยาแต่ส่วนเปลือยยงยำเลยส่วนจามาบีเปลือยยงยำไหมฮาเลลูยาและส่วนบาจามาบี จามาบียกคำชีรบุเยชูอยู่ตัวบีฮาเลลูยาและเขาดีวิพากษ์ก็ชิมอยฮาเลลูยาแกซีตัวซีเดคำมาเสียวงับเปียวเลยมันนี่มาหัวมันก้าวมือเตียมมันก้าวมือมาเปียวละมาเปียวละตัวซีเลมาโบราณค่ะนี่งาตามมาก้าวมือเปียวไหมเสียวงเปียวเราโยมละพยาเปียวเราโยมละฮาเลลูยาตาเจ้าเอ้าวิญญาณใต้บอยลูกคนได้สุบะวิญญาณใต้บอย เสียวงับเปียวดาตียอกรรมมาเปียวไหนบุรุษเปียวเลยพยากรณ์นี่ยอกรรมงามตั้งในรูปเปียวราชีละเอ้าวิญญาณใต้บอยเปียวบ่าวิญญาณใต้บอยเสียวงยมละเยชูยมละฮาเลลูยาเยชูก็ยมเสียวงเยตุยสิเลมาอารมณ์เชี่ยเพี้ยไรบ่าฮาเลลูยาฮาเลลูยาพยาชิมบงจีบาเซฮาเลลูยาตาจอมอาบิจเนเสียงในขณะขณะมาตัวเนเสกสิ่งเยี่ยเสียเพี้ยเลยไหมเนาะ จังสังกับบาปเยอะเลยส่วนชาจ้าเราชาอินตุยมีเด็กงาดูกับป่าเราชาวเซียวมาโยกับไปตัวชาเราแต่เช่นเราตัวชาเราโยกับไปตุยเด็กไม่เอาละชาอินตุยมีรูปเยอะทำไปเลยตอนชาเนี่ย
လူတိုင်းမှာယောဂနည်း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 တော့ရှိတယ်ဒုက္ခမပေးဘူးကုမီတာဆော့တတ်တဲ့လူတည်တယ်ကုမီတာတိုင်းမှာဝယ်လတ်ရှိတယ်အနည်းဆုံး၃လေးကောင်ရှိတယ်အဲ့ဒီဆက်ကိုဒုက္ခမပေးဘူးသူ့သူနေတာထိုနည်း၎င်းပါပဲလူတိုင်းခန္ဓာထဲမှာယောဂရှိတယ်ဒုက္ခမပေးဘူးသူ့သူနေတာငါတို့ကအဲ့ဒါသွားတိတဲ့အခါမှာစိတ်ညစ်သွားတာစိတ်ပြတ်သွားတာစိတ်တကြပြီးတော့ယောဂပုံဝင်သွားတာဖြစ်တယ်ဒါကြောင့်ဆရာဝန်ပြောတဲ့စကားနဲ့ဘုရားပြောတဲ့စကားကိုယုံပါဟာလေလုယာဟာလေလုယာဘုရားရှင်ပုံကြည်ပါစေလက်ခုပ်တီးပြီးဘုရားကိုချီးမွမ်းရအောင်ဟာလေလုယာကဲပြောမယ်ကြားမှာပြီကြားမှာပြီကြားမှာပြီဟာလေလုယာโอเคเนาะကျွန်တော်တို့ယေရှုတကူလုံးအယိုက်ခံရတဲ့ခါမှာတကူလုံးသွေးထွက်တယ်ယေရှုသွေးမထွက်တဲ့နေရာတစ်ခုမှမရှိဘူးเนาะเนาะကောင်းမှစူးတလဖူတွေစောင်းတဲ့ခါမှာအဲ့ဒီစူးဟာယေရှုနှစ်ဖူးမှာစိုက်လိုက်တဲ့ခါမှာသွေးထွက်လာတယ်နှစ်ဖူးမှာထွက်လာတဲ့သွေးဟာဒီတော့အုံနောက်နဲ့ဆိုင်တဲ့ယောဂအလုံးကိုပျောက်စေတယ်ဟာလေလုယာကောင်းမှုကောင်းကယောဂကိုပျောက်စေတယ်ဟာလေလုယာခန္ဓာပိုင်းဆိုင်ရာယောဂပဲမဟုတ်ဘူးဒီအုံနောက်ဟာအပြစ်လောက်တတ်တယ်အပြစ်ရှိတဲ့များကိုလွတ်ပေးတယ်ဟာလေလုယာဖျားမရှိဘူးဆိုတဲ့ဖျားကိုပုံကနဲ့အသွေးခေါ်ကိုလွတ်ပေးတယ်ဟာလေလုယာဒါကြောင့်ဒီအသွေးခေါ်နဲ့ဆိုင်တဲ့အာအာရအလုံးကိုလွတ်ချင်းပေးတာဖြစ်တယ်ဟာလေလုယာဟာလေလုယာယေရှုမျက်နှာတစ်ခုလုံးမှာသွေးထွက်တယ်သွေးမထွက်တဲ့နေရာတစ်ခုမှမရှိဘူးမျက်စိမှာသွေးထွက်တယ်အဲ့ဒါဟာတင့်ရဲ့မျက်စိမုံမျက်စိကန်ယောဂါကိုပျောက်စေတယ်ဟာလေလုယာအဲ့ဒါခန္ဓာပိုင်းဆိုင်ရာယောဂါပျောက်စေရုံမကဝိညာဉ်ပိုင်းဆိုင်ရာမှာလည်းပျောက်စေတဲ့အရာရှိတယ်ဒီမျက်စိကမကောင်းတဲ့ရုပ်ရှင်ကြည့်တတ်တယ်။အပြာကားတွေကြည့်တတ်တယ်။မကောင်းတဲ့ပုံတွေကြည့်တတ်တယ်။ prophet တွေမြင်နေနော်။သွားကြည့်ပြီဆိုရင် तू အမျက်ကမှန်လာထက်ပေးတာ။မျက်ကမှန်။မျက်ကမှန်ရှိတာဒီမှာ။မျက်ကမှန်ဆိုတွေ့တွေ့ဘူးလား?ကြားဘူးလား?မျက်မှန်မတက်ပဲနဲ့မျက်ကမှန်လေ။အေးစာရာမျက်ကမှန်လာတက်ပေးတာ။အဲ့ဒါဆိုမလွတ်မြောက်တော့ဘူး။အကြိမ်ကြိမ်ပြန်သွားကြည့်တယ်။ဒါကြောင့်ဒီမျက်စိနဲ့ပြစ်မာတဲ့အပြစ်ကိုလည်းလွတ်စေတယ်။ hallelujah ။ hallelujah ။ယေရှုနှာခေါင်းမှာလည်းတွေးထွက်တယ်။အဲ့ဒီတွေးထွက်လာတဲ့အရာဟာတည့်ရဲ့နာစီချောင်းဆိုယောဂါပျောက်စေတယ်။ဟာလေလုယာ။ထိုထက်မကယေရှုပစ္စမလည်းတွေးထွက်လာတယ်။အဲ့ပစ္စမဖြစ်တဲ့ယောဂါတွေ၊သွားနဲ့ဆိုင်တဲ့ယောဂါတွေ၊သွားကယောဂါတွေအလုံးပျောက်စေတယ်။ဟာလေလုယာ။ပျောက်စေရုံမကနော်။ပစ္စမထွက်တဲ့အသွေးဟာနော်ကျွန်တော်တို့ရှာကအပြစ်အလုံးဆုံးဖြစ်တယ်။ရှာနှခွ။အပြစ်ပဲ။ကိုယ်စားရှာပဲ။ရှာတာမရှိကြည့်ကိုယ်မစားဘူးလူဟာ။အဲ့ဒီရှာအယက်တာခံချင်းလို့ကွန်းစားတာဖြစ်တယ်။ကွန်းစားတာလည်းရှာပဲအယက်တောက်တာလည်းရှာပဲဆက်လက်တောက်တာလည်းရှာပဲရှာအယက်တာခံချင်းလွန်းလို့ဖြစ်တယ်။တီရှာဟာအပြစ်အလုံဆုံးဖြစ်တယ်။အယိုးလည်းမရှိဘူးထိန်းလို့လည်းမရဘူးခြိထားလို့လည်းမရဘူးအရာအပြစ်လောက်တတ်တာဖြစ်တယ်။ရှာနဲ့ပြစ်မာတဲ့အပြစ်ရှိတဲ့များကိုလွတ်စေတယ်။ဟာလေလုယာ။ဟာလေလုယာ။ဘုရားရှင်ပုံကြည်ပါစေ။အာမင်။ယေရှုဟာလက်ဝါးကားထဲမှာတည်တဲ့အခါမှာယေရှုနှလုံးဟာလာနဲ့ထိုးတဲ့အခါမှာတွေးလဲထွက်လာတယ်။ကြည်လဲထွက်လာတယ်เนาะအဲ့ဒါဟာပါလဲဆိုရင်ဒီတို့သူများကိုချီနှောင်ထားတဲ့အပြစ်ရှိတဲ့များကိုလွတ်စေတယ်ဟာလေလုယာဟာလေလုယာဒီနှလုံးမကောင်းတဲ့အရာအလုံးကိုထိုးတဲ့ခါမှာတွေးထွက်လာတဲ့ခါမှာအပုတ်တွေထွက်လာတယ်မကောင်းတဲ့အရာတွေအကုန်ထွက်သွားတယ်ဟာလေလုယာစိတ်ပုတ်တယ်စိတ်ညစ်တယ်စိတ်ဆိုးတယ်စိတ်တူတယ်သူများကိုချီနှောင်တယ်အသိမမေ့နိုင်ဘူးเนาะငါတို့ရဲ့အသိဆက်လန်းတွေအလုံးကိုဖြတ်ပေးတာဖြစ်တယ်ဟာလေလုယာဟာလေလုယာနှလုံးယောဂါရှိတဲ့များကိုပျောက်စေတယ်။ဟာလေလုယာ။စိတ်နဲ့ပြစ်မှားတဲ့အပြစ်အာလုံးကိုလွတ်မြောက်စေတယ်။ဟာလေလုယာ။ဒါကြောင့်ယေရှုနှလုံးမှာလာနဲ့ထိုးရတယ်ဆိုအသိပဲရှိတယ်။အဲ့ဒါဟာတင့်ရဲ့အသွက်ဖြစ်တယ်။ဟာလေလုယာ။ယေရှုလက်မှာတန်နဲ့ရိုက်ချခြင်းခံရတယ်။နော်။နော်။ဒါဟာငါတို့ကိုဒုက္ခပေးတဲ့အရာဖြစ်တယ်။နော်။ငါတို့ကိုဒုက္ခပေးတဲ့အရာဖြစ်တယ်။ဘာလဲဆိုရင်ကျမ်းစာကပြလို့ပြောလဲဆိုရင်ငါတို့ကိုဒုက္ခပေးတဲ့ဝိနည်းအထုံးဖွဲ့လို့ပြောတယ်เนาะနားလည်အောင်ပြောပြမယ်ကျမ်းစကားပြောရင်ဒီလိုနားမလည်ဘူးเนาะဝိနည်းအထုံးဖွဲ့ဆိုတာကတရားယုံတက်တဲ့ခါမှာတရားယုံတက်တဲ့ခါမှာငါတို့ကိုအရေးယူဖို့အမှုတွဲဆိုတာရှိတယ်ကြားဘူးလားအမှုတွဲကြားဘူးလားအဲအမှုတွဲရှိရင်အမှုတွဲမှာရှိတဲ့အပြစ်အမှားတွေအားလုံးကြောင့်ငါတို့ထောင်ကြရတယ်မဟုတ်ဘူးလားဒါကြောင့်တချို့လူတွေကအမှုကနဲ့လွတ်မြောက်ခြင်းမလုပ်တလဲဆိုရင်ရဲစခန်းမှာသွားပြီးတော့မီးရှို့လိုက်တယ်။နော်ပမာပြီးမှဆိုရှိဘူးတဲ့။မီးရှို့လိုက်ရင်အမှုတော့ဖြတ်သွားပြီဆိုရင်သူ့အမှုဘာမှမရှိတော့ဖြတ်လိုက်တာဖြစ်တယ်။တမင်တက်တက်ဖြတ်လိုက်တာဖြစ်တယ်။ဒါကြောင့်မို့ထောင်ကြမလားလွတ်လာမလားဆိုတော့အမှုတွဲပေါ်မူတည်တယ်။အဲငါတို့အယောက်စီတိုင်းမှာအမှုတွဲရှိတယ်။မွေးကနေစပြီးဒီနေ့အထိဖျားရေးထားတဲ့အရာရှိတယ်။
အခုဆိုရင်ဖခင်ကဗီဒီယိုရိုက်ထားတယ်မွေးကနေစပြီးဒီနေ့အထိငါတို့ရဲ့ဆက်လန်းတွေမကောင်းတဲ့ဆက်လန်းဗီဒီယိုရိုက်ထားတယ်အခု YouTube ပေါ်မှာတင်မယ်တင်ခွင့်ပေးလားသူများကိုပြပေးမယ်ကြည့်မလားကြည့်မလားတင်မကောင်းတာလုတ်ခဲ့တဲ့အရာအားလုံးကိုဗီဒီယိုရိုက်ထားတယ်အဲ့ဒါကိုတင်ကိုပြမယ်ကြည့်မလားကြည့်မလားကြည့်လားနည်းနည်းကြည့်အောင်လေနည်းနည်းဖွင့်ကြည့်မလားငါတို့မကောင်းတာလုတ်ခဲ့တာလေပဲနဲ့ပဲချိန်မှာငါတို့ပါတယ်လှုပ်ထားတယ်ပြည်သူနဲ့ပါတယ်လှုပ်ထားတယ်ပါတယ်စားထားတယ်ပါတယ်တောက်ထားတယ်ကြည့်မလားမကြည့်ဘူးအဲအဲ့ဒီဗီဒီယိုဖိုင်ကြည့်ပြောပါဗီဒီယိုဖိုင်ငါတို့ကိုအရေးယူဖို့ဒုက္ခပေးဖို့တရားရုံးတက်တဲ့ခါတက်တယ်ဖြစ်စေတဲ့ဗီဒီယိုဖိုင်အမှုတွဲအားလုံးကိုလက်ဝါးကားတိုင်းမှာတန်နဲ့ရိုက်တက်လိုက်ပြီHallelujah. Hallelujah. ကဲပြောပါတန်နဲ့ရက်ဖြတ်လိုက်ပြီပျက်စီးသွားပြီအဲ့ဒီဗီဒီယိုဖိုင်ပျက်စီးသွားပြီယူလို့မရတော့ဘူးလွတ်မြောက်သွားပြီစီရင်လို့မရတော့ဘူးဒုက္ခပေးလို့မရတော့ဘူး Hallelujah. Hallelujah. ပျော်လားပျော်လားကဲပျော်လွတ်မြောက်သွားပြီလွတ်မြောက်သွားပြီစာတန်အပြစ်တင်လို့မရဘူးHallelujah. Hallelujah. ဒါကြောင့်မို့ဒီနေ့အစ်စ်အမန်အားလုံးကယေရှုယူသွားပြီ။စာတန်ကအားလုံးမိတ်သူကူးပြီးတော့ငါတို့ကိုပြန်လာချောက်တယ်။အဲနေမထလာနေတီလာဟိုနေတော့ကနေပါလုတ်တယ်။ဟိုတော့ကနေပါလုတ်ခဲ့တယ်။စာတန်ကတော့နောက်ချောင်းကိုအမြဲတမ်းပြန်ပြီးမှငါတို့ကိုဆွဲချတယ်။သူငါတို့ကိုပြပေးတဲ့ဗီဒီယိုကမိတ်သူလို့ခေါ်တယ်။ကဲပြောပါမိတ်သူ။မိတ်သူမှတရားဆွဲလို့မရဘူး။မိတ်သူဆိုတာတရားဆွဲလို့မရအောင်နော်တရားမဝင်ဘူးငါတို့အကြောင်းတရားမဝင်တဲ့အရာအလုံးကိုသူလာချောက်တာဖြစ်တယ်ဒါကြောင့်ယေရှုနာမ၌ငါအမှုဖိုင်တဲ့အလုံးဖြတ်စီးသွားပြီဟာလေလုယာဟာလေလုယာဟာလေလုယာဘုရားရှင်ပုံကြီးပါစေလက်ခုပ်ကြည့်ပြီးဘုရားကိုချီးမွမ်းရဟာလေလုယာဟာလေလုယာဟာလေလုယာအာမင်ကဲကြည့်မယ်ယေရှုဟာတိုးတငယ်လို့ခေါ်တယ်ယေရှုကဘာလဲတိုးတငယ်တိုးတငယ်လို့ပြောရင်ငါတို့မြန်မာလူမျိုးတွေနားမလည်ဘူးနားလည်ကျူးလူမျိုးတွေကောင်းကောင်းနားလည်တယ်တိုးတငယ်ဆိုတာကငါတို့စီမှာရှိတဲ့မကောင်းတဲ့အပြစ်အရာအလုံးကိုယူသွားတဲ့တတဝါလို့ခေါ်တယ်ကဲပြောပါတိုးတငယ်ဆိုတာငါစီကမကောင်းတဲ့အရာအလုံးကိုတဲဆောင်သွားတဲ့တတဝါကဲတိုးလို့မယ်ခြေလေးချောင်းလို့မယ်တိုးလို့မယ်ကဲဒီတိုးတငယ်ဟာယောဂမရှိအောင်ဘာမရှိရဘူးလဲအပြစ်မရှိအောင်ဘာမရှိရလဲအဲအခါမလဲတဲ့တိုးဖြစ်ရမယ်တဲ့ဆိုလိုချင်တဲ့အသိပဲကတခြားတိုးနဲ့မဆက်ဆံတဲ့တိုးဖြစ်ရမယ်ကဲပြောမယ်တန့်ရှင်းတယ်ယောဂမရှိဘူးကဲလာကဲငါတို့အယောက်စီတိုင်းဟာယောဂရှိတယ်မတန့်ရှင်းဘူးပြောမှာယောဂရှိတယ်အပြစ်ရှိတယ်တိုးမှာယောဂမရှိဘူးအပြစ်မရှိဘူးโอเคယေဘုယျဟိတ်စီလာတဲ့အခါမှာလက်ချီတက်တက်မလာရတဲ့ဘာမလာရလဲလက်ချီတက်တက်မရရဆိုလိုချင်တာကတိုးတငယ်ယူလာရမယ်မရှင်းဝယ်ရမယ်တန်းသူတို့ပိတ်မှန်တော်မှာတိုးတွေရောင်းနေဆိုတာကယေရှုသွားမောက်တယ်လေတွေ့ဘူးလားရုပ်ရှင်ထဲမှာတွေ့ဘူးလားအေးအဲ့ဒါယေရှုသွားမောက်တယ်လေပိတ်မှန်တော်မှာအဲ့ဒါသူတို့ရောင်းတာဖြစ်တယ်ဘာလဲဆိုရင်သူတို့အပြစ်ဖြေဖို့ဖြစ်တယ်နော်แกยิบรอฮิกสีตั้วหินตู้ตั้วเวยะได้ยิกองตั้วเวยะได้เวยพี่รอยิบรอฮิกโกติโลโลบีมายิบรอฮิกสุตองไปนะบลูสุตองเลยสุยตู้บอมาရှိတဲ့ယောဂာဒီตู้บอยောက်ပါစေตู้บอมาရှိတဲ့อภิฏฐีตู้บอยောက်ပါစေဆိုပြီးတော့ล้วยไล่တယ်ไล่สู่บาล้วยไล่တယ်ปို့ไล่တယ်แกငါတို့ตีกระเดปมาบีကိုပတ်စံล้วยတယ်ล้วยไล่ပြီပဆံကဒီမှာထုတ်ရမလားပမာပြီမှာထုတ်ရမလားပဆံပမာပြီရောက်သွားပြီကဲပြောပါပဆံပမာပြီရောက်သွားပြီအဲထိုနည်း၎င်းပါပဲငါတို့ယောဂာနဲ့အပြစ်ရှိသမျှအားလုံးကိုတိုးပေါ်လွှဲလိုက်တယ်ကဲလိုက်ဆိုတိုးပေါ်လွှဲလိုက်တယ်ကဲဘယ်သူစီရောက်ပြီလဲတိုးပေါ်ရောက်သွားပြီโอเคเนาะတီတိုးကိုပါလောက်ရတယ်လဲဆိုရင်เนาะမှတ်ရမယ်တီတိုးကိုတတ်ရတယ်လေပင်းညစ်တတ်လို့မရဘူးတွေးထွက်အောင်တတ်ရတယ်ဒါကြောင့်သားနဲ့ထိုးပြီးမှတွေးကိုထုတ်လိုက်တာဖြစ်တယ်တွေးလည်းရပြီးပြီတီတိုးလည်းတည်သွားပြီတီတိုးကိုပါလောက်တယ်လဲဆိုရင်ရစ်ပလင်ပေါ်မှာမီးရှို့ဖြတ်စီရတယ်ဘာလို့ရမလဲ
ရစ်ပလင်ပေါ်မှာမိရှို့ဖြတ်စီရတယ်ဒီသွေးကိုယူပြီးတော့အထက်ခန်းကိုသွားတယ်အထက်ခန်းထဲမှာသူတို့တတ်မှတ်ထားတယ်နော်ကရုဏာတိတ္တာဆိုတာရှိတယ်အဲ့ပေါ်မှာသွေးတော့ဖျားရင်ဖျားရင်နဲ့နော်သူ့အပြစ်ကိုလွတ်ပါလို့ယစ်ပရောဟိတ်ဆုတောင်းတဲ့အခါမှာဒီလူရဲ့ယောဂလည်းပျောက်သွားတယ်အပြစ်လည်းလွတ်သွားတယ်ဟာလေလုယာဟာလေလုယာဟာလေလုယာယစ်ပရောဟိတ်တွေကဒီလိုလုပ်တယ်အခုဟာယစ်ပရောဟိတ်မလိုတော့ဘူးအခုဟာကျွန်တော်တို့တိုးမလိုတော့ဘူးယေရှုဟာတိုးတဲ့ငယ်ဖြစ်တယ်ဟာလေလုယာတခါပဲလုပ်တယ်တသက်လုံးကတော့အတွက်လုံလောက်ပြီဟာလေလုယာယေရှုဟာတိုးဖြစ်တယ်လက်ဝါးကားတိုင်ဟာယစ်ပလင်ဖြစ်တယ်လိုက်ဆိုပါလက်ဝါးကားတိုင်ဒီယစ်ပလင်ဖြစ်တယ်เยชูดิเยชูโตဖြစ်တယ်เยชูလက်ဝါးကားတိုင်းမှာတည်တဲ့အခါငါတို့ရဲ့အပြစ်ရှိသည်များအလုံးယောဂါရှိသည်များအလုံးယူဆောင်သွားပြီဟာလေလုယာဘုရားရှင်ပုံကြီးပါစေလက်ခေါက်ဒီဘုရားကိုချီးမောင်ရဟာလေလုယာဟာလေလုယာတမဟောင်းကျမ်းမှာဣတရလူမျိုးကဘုရားစကားနားမထောင်တဲ့အခါမှာမွေလာပေါက်တယ်ဒီမွေအစိတ်နဲ့တည်တော့မယ်။ဒါကြောင့်သူတို့ကဖះကိုဆုတောင်းတယ်။ကဲပါကဲပါလို့ဖះကိုဆုတောင်းတဲ့အခါမှာဖះကကဲတယ်။ဒါပေမဲ့သူကိုယ်တိုင်မစင်းလာဘူး။ပတုကိုစင်းလာခိုင်းနေဆိုရင်မောရှေကိုပို့လာပေးတယ်။ပတုပို့လာလဲမောရှေ။မောရှေကိုဗာပြောလဲဆိုရင်ကြီးမွေရုပ်လောက်ပါတဲ့။အဲ့ဒီရုပ်ကိုတိုင်ပေါ်မှာချိတ်ထားပါတဲ့။ကြီးတဲ့သူတိုင်းနဲ့မွေအစိတ်ကင်းပြီးမှကြားမှချင်းရမယ်တဲ့။ကြီးဖို့ပဲလိုတယ်တဲ့။အဲ့ချိန်မှာမောရှေကဖះစကားအတိုင်းဒီလိုလှုပ်တဲ့အခါမှာเนาะလှုပ်တဲ့အခါမှာမွေကြိုက်ခံရတူအများရှိတယ်အဲ့ချိန်မှာဘာလုပ်ရလဲဆိုဟေးကြည်ပါကြည်ပါအဲ့ဒီတိုင်ကိုကြည်တဲ့သူတိုင်းမွေအစိတ်ပြေသွားတယ်ဟာလေလုယာကြားမှချင်းရသွားတယ်ဟာလေလုယာတချို့လူကဒီလိုလှုပ်တယ်တဲ့เนาะကောင်းမှလွတ်လွတ်ကြည်ပါကြည်ပါလို့ပြောရင်သူကမကြည်ဘူးမကြည်ဘူးမကြည်ဘူးတဲ့เนาะသူငယ်ချင်းကချစ်လွန်းလို့သူ့မျက်နှာကိုဒီလိုလှဲ့လိုက်တာဖြစ်တယ်လဲပေးလိုက်တော့သူမျက်စိမိတ်သွားတယ်။ကဲလဲပေးလိုက်ရင်သူမျက်စိမိတ်သွားတယ်။ဖះအပြစ်လားသူ့အပြစ်လား။သူ့အပြစ်ဖြစ်တယ်။မျက်နှာလဲပေးတာတောင်မှမျက်စိမိတ်လိုက်တယ်။သူမကြည့်တော့ကြောင့်သူ့အပြစ်နဲ့တည်ရတယ်။ဖះမကယ်တာမဟုတ်ဘူးဖះကကယ်ပေးတာဖြစ်တယ်။ငါတို့မကြည့်ငါတို့မလွတ်မြောက်ဘူး။ဒါကြောင့်ယေရှုကပြောတယ်။မောရှေဒီတောထဲမှာမွေကိုမြောက်ထားတကယ်တို့လူသားတွေမြောက်ထားချင်းခံရမယ်တယ်ဟာလေလုယာဟာလေလုယာအဲ့ဒီတောထဲမှာမြောက်ထားတဲ့မွေဟာယေရှုကိုပြောတာဖြစ်တယ်ဒီနေ့ဒီမွေကြိုက်ခံရလားမွေဆိုတကယ်မွေကိုပြောတာမဟုတ်ဘူးเนาะနတ်ဆိုးကြိုက်ခံရလားနတ်ဆိုးအစိမ့်မိနေလားအရက်တောက်နေလားဆက်လိတ်တောက်နေလားစီးပွားရစီမပြေဘူးလားကြားမှာရေချို့တဲ့နေလားဒီမွေကြိုက်ခံရတဲ့ယောဂါရှိတယ်ဆိုရင်လက်ဝါးကားတဲ့ကိုမျောကြည့်ပါဟာလေလုယာဟာလေလုယာကဲပြောလက်ဝါးကားတိုင်းမှာကြားမှချင်းရှိတယ်လက်ဝါးကားတိုင်းဟာဆေးရုံဖြစ်တယ်လက်ဝါးကားတိုင်းဟာဆေးခန်းဖြစ်တယ်လက်ဝါးကားတိုင်းဟာအကောင်းဆုံးဆေးဖြစ်တယ်ဟာလေလုယာဒီနေ့လက်ဝါးကားတိုင်းကိုမျောကြည့်ကြားမှချင်းရမယ်ဟာလေလုယာကြားမှချင်းကဆေးရုံမှာမရှိဘူးယေရှုမှာပဲရှိတယ်လက်ဝါးကားတိုင်းမှာပဲရှိတယ်ဟာလေလုယာလက်ခေါက်တပြုယေရှုကိုချီးမောင်းရဟာလေလုယာဟာလေလုယာฮาเลลูยาณข้าวดีพระองค์ชี้มอยฮาเลลูยาแกเปล่าบาจนโยกาล้วยไปไล่บีปู่ไปไล่บีอยู่ตัวไล่บีไม่ชื่อดอกบูจ้ามาบีฮาเลลูยาณข้าวดีพระองค์ชี้มอยฮาเลลูยาฮาเลลูยาเลิกคุยาบีไล่สู่บาเผ่ามาชิงยาบีเหงิ่งแตเปาะชิงชิงยาบีလမ်းပြပို့ဆောင်ခြင်းရပြီကြားမှရှင်းရပြီလေးမျိုးရပြီဟာလေလုယာဟာလေလုယာယူမလားမယူလားဒါဆိုရင်ယူမယ်ဆိုရပြီဟာလေလုယာရပြီလို့ယုံရင်ရပြီဟာလေလုယာဘုရားရှင်ပုံကြီးပါစေကဲကြည့်မယ်နောက်တစ်ခုနော်ကဲဒါဟာဆင်းရဲခြင်းဖြစ်တယ်ဒါဟာပါလဲဘာလို့လို့အစင်မပြေဘူးကြိမ်ချင်းဆင်းရဲချင်းသူများငွေတွေလိမ်သွားတယ်ခိုးသွားတယ်အစင်မပြေဘူးဆင်းရဲချင်းเนาะစိတ်လည်းဆင်းရဲတယ်ငွေလည်းဆင်းရဲတယ်ဒါဆင်းရဲချင်းကဲဒါဟာစီးစိမ်ဒါဟာပါလဲစီးစိမ်ကဲပြောပါစီးစိမ်စီးစိမ်လို့ပြောရင်ငွေလည်းပါတယ်ရွှေလည်းပါတယ်အိမ်လည်းပါတယ်ကားလည်းပါတယ်အကုန်ပါတယ်ကဲပြောပါလောကစီးစိမ်အကုန်ပါတယ်
โอเคเนาะอมุพี่บิโลเยชูပြောတဲ့ခါမှာလဲလိုက်တာဖြစ်တယ်ကဲလဲမယ်ကဲငါတို့စင်ရချင်းဘယ်သူယူသွားပြီလဲเยชูစီစင်ငါတို့ဘယ်သူပေးထားပြီလဲကျွန်တော်ကိုပေးထားပြီฮาเลลูยาฮาเลลูยาကဲပြောပါလဲလိုက်ပြီလဲလိုက်ပြီโอเคจ้างสาก็ดีโลပြောပါတယ်တေချာနားထောင်မယ်เยชูที่ซีเซ็งရှိတော်လဲတဲ့เยชูဘာရှိလဲငါတို့အတွက်ကြောင့်ဆင်းရဲခြင်းကိုခံနေတဲ့ငါတို့ဒီဆင်းရဲတော်လဲเยชูကြောင့်ซีเซ็งရှိတော်သူဖြစ်တယ်ฮาเลลูยาလက်ဝါးကားတိုင်းဆိုတာကထောင်ရကယ်တင်ခြင်းကောင်းကင်ရောက်ဖို့တခုထဲမဟုတ်ဘူးလောကကြွယ်ဝချမ်းသာซีเซ็งရှိဖို့သူပေးထားတယ်ฮาเลลูยาဒါကြောင့်အကုန်ယူပါฮาเลลูยาဖျားပေးတာအကုန်ယူမယ်လို့ပြောအကုန်ယူမယ်အကုန်ယူမယ်ပေးလိုက်ပြီဟာလေလုယာဒါကြောင့်မို့တင်ဖျားစီတောင်းတယ်ဆိုရင်ယေရှုစီမှာယူလိုက်ပါဖျားကပေးလိုက်ပြီသူ့စီမှာလာယူဟာလေလုယာဟာလေလုယာကျွန်တော်သားသမီးငယ်ငယ်တုန်းကမုံဖိုးပေးတဲ့ပုံစံကျွန်တော်ပြောပြမယ်အဖေစီလာမတောင်းနဲ့အိမ်မှာခွက်တစ်ခွက်ထားထားတယ်အဲ့ထက်မှာပတ်စံထက်ထားတယ်လူချင်းအမှယူပြီးမုံယူတော့ပါဆားပါဒီလိုပဲပြောတယ်ကျွန်တော်သားသမီးကိုဒီလိုမပေးဘူးခွက်ထက်မှတင်းထားပေးတယ်သူတို့သိတယ်သူတို့လိုရင်ယူပြီးတော့သုံးစားတယ်မကုန်ပြန်ထားတယ်သူတို့နည်းနည်းကြည့်လာတဲ့အခါမှာပန်ကပ်ဖွင့်ထားပေးတယ်ပန်ထက်မှပတ်စံထွက်ထားပေးတယ်သူတို့လိုချင်ပန်ထုတ်စားပန်ကပ်ပဲဟုတ်တယ်မဟုတ်လားဟုတ်တယ်မဟုတ်လားအဲ့ထိုနည်း၎င်းပါပဲဖျားစီမှာပေးပါလို့မပြောနဲ့ဖျားကအားလုံးယေရှုကိုအကုန်ပေးထားပြီဟာလေလုယာဟာလေလုယာအကုန်ပေးထားပြီဒါကြောင့်ယုံကြည်ခြင်းနဲ့ယူဖို့ပဲဖြစ်တယ်ဟာလေလုယာဒါကြောင့်ယေရှုကိုယားရင်အားလုံးကိုယားသွားတယ်လိုက်ဆိုပြပါယေရှုကိုယားရင်အားလုံးကိုယားပြီကြားမှချင်းယားပြီပျော်ရွှင်ချင်းယားပြီဖြောင့်မှချင်းယားပြီကြွယ်ဝချမ်းသာချင်းယားပြီဟာလေလုယာလက်ခုပ်တီးပြီးဘုရားကိုချီးမောင်းရဟာလေလုယာဟာလေလုယာဟာလေလုယာဒီအကြောင်းနဲ့ပတ်သက်ပြီးကျွန်တော်တည်သွားတဲ့ခါမှာလေကျွန်တော်ယေရှုရဲ့ကြွယ်ဝချင်းနဲ့အသက်ရှင်တယ်ဟာလေလုယာကျွန်တော်အခြေအနေကိုမကြည့်တော့ဆင်းရဲတာမကြည့်တော့ဘူးအကျွေးရှိတာမကြည့်တော့ဘူးအစင်မပြေတာမကြည့်တော့ဘူးယေရှုရဲ့စီးစိမ်နဲ့ကျွန်တော်အသက်ရှင်တယ်ဟာလေလုယာယေရှုရဲ့စီးစိမ်နဲ့ကျွန်တော်ဒီနေ့ဩစတြေးလျနိုင်ငံကိုလာတယ်ယေရှုရဲ့စီးစိမ်နဲ့ကျွန်တော်ဒီနေ့ကပါပတ်နေတယ်ယေရှုစီးစိမ်နဲ့ကျွန်တော်ဒီနေ့အမေရိကသွားတယ်ယေရှုစီးစိမ်နဲ့ကျွန်တော်ဒီနေ့ပမာပြည်မှာအိမ်ဆောင်တယ်ကျွန်တော်ဆုတောင်းဆောင်တွေဆောင်တယ်ဟာလေလုယာအားလုံးဟာယေရှုစီးစိမ်ဖြစ်တယ်ဟာလေလုယာဟာလေလုယာဒီနေ့အယောက်စီတိုင်းသုံးပိုင်ခွင့်ရှိတယ်ဟာလေလုယာဒါကြောင့်ယုံကြည်ခြင်းနဲ့ထုတ်သုံးပါ hallelujah ကဲပြောပါရပြီရပြီစီးစိမ်ရပြီယေရှုစီးစိမ်ရပြီ hallelujah โอเคကြည့်မယ်တဟာတားဖြစ်တဲ့တဟာအဖေဖြစ်တဲ့ကဲကြည့်မယ်တဟာအဖေရှိတဲ့တဟာပလားဖြစ်တဲ့အဖေဟာတားကိုမချစ်ဘူးလားချစ်တော့ကြောင်းအဖေပိုင်ဆိုင်မှုအားလုံးဟာဘယ်သူ့ကိုအမွေပေးမလဲတားကိုပဲပေးမယ်ကျွမပေးဘူးဟုတ်တယ်နော်ပယ်မိပါမှကျွမပေးဘူးကျွပေးရင်မုံဖိုးလောက်ပဲပေးမယ်အကကဲအမွေဟာကိုတားတဲ့မျိုးပဲပြီးမယ်တာဟာနော်အဖေဖြစ်တတာဟာတားဖြစ်တယ်ကဲအဖေပန်ထဲမှာတိန်းပေါင်းမီလီယံဘယ်လောက်ရှိလဲမသိဘူးမကြီးနိုင်ဘူးနံပါတ်တွေများလွန်းလို့အရာများတယ်နော်ပန်တွေပဲတည်တယ်ပတ်စံအရာများတယ်အဖေကကိုပိုင်လေးနဲ့ရှိတယ်မဟုတ်လားဟုတ်တယ်မဟုတ်လားကိုပိုင်လေးဘယ်နှစီရှိလဲရှိလားမကြီးတော့နဲ့တော့အများကြီးပဲဟုတ်လားโอเคနော်ကိုပိုင်လေးရှိလားကိုပိုင်ကျွန်းရှိတယ်ဆိုဟုတ်လားအဲရှိတယ်ရှိတယ်သူကိုပိုင်ကျွန်းရှိတယ်ကိုပိုင်လေးရင်ရှိတယ်ပက်ဆန်တွေပန်ထဲမှာအများပဲနော်နံပါတ်တွေဘယ်နှလုံးလဲမသိဘူးဟုတ်တယ်နော်ဟုတ်တယ်မလားအေးအရာများတယ်ကဲအဖေကတားကိုချစ်တော့ကြောင့်အဖေတည်တော့မယ်အဖေကဘာလို့ဆိုပန်ကိုသွားတယ်ပန်မှာသွားပြီးတော့ပန်ကိုသွားပြောတယ်ကျွန်တော်ပိုင်ဆိုင်မှုအားလုံးကိုတဲ့ကျွန်တော်တားနာမယ်လွှဲပေးပါတဲ့တားဆိုရင်ပန်ထဲမှာရှိတဲ့ငွေအားလုံးဟာတားနာမယ်ဖြစ်သွားပြီကဲပြောပါတားနာမယ်ဖြစ်သွားပြီတားဆိုအခုဘယ်သူပိုင်လဲတတိယအစိတ်ကဘယ်သူလဲတားတတိယအစိတ်ကဘယ်သူလဲဟာလေလုယာယေရှုလက်ဝါးကားတိုင်းမှာပိုင်ဆိုင်မှုရှိတဲ့များအလုံးတင့်ကိုလွှဲပေးလိုက်ပြီဟာလေလုယာသူ့နာမကိုသုံးပိုင်ခွင့်ရှိတယ်သူ့နာမကိုသုံးပြီးဆွတ်တောင်းပိုင်ခွင့်ရှိတယ်သူ့နာမကိုသုံးပြီးယောဂကြားမှရှင်းပိုင်ခွင့်ရှိတယ်သူ့နာမကိုသုံးပြီးနတ်ဆိုးမောင်းထုတ်ပိုင်ခွင့်ရှိတယ်သူ့နာမကိုသုံးပြီးငွေကိုတောင်းပိုင်ခွင့်ရှိတယ်။သူ့နာမကိုသုံးပြီးအိမ်ကိုတောင်းပိုင်ခွင့်ရှိတယ်။ကားတောင်းပိုင်ခွင့်ရှိတယ်။သူ့နာမကိုသုံးပြီးအကျွေးကြေပိုင်ခွင့်ရှိတယ်။သူ့
ုနာမကိုတုံးပြီးကပါပတ်လို့ရတယ်ဟာလေလုယာဟာလေလုယာလက်ခုပ်တီးပြီးဘုရားကိုချီးမောင်ရဟာလေလုယာကဲယေရှုယေရှုရဲ့ပိုင်ဆိုင်မှုအလုံးရထားပြီဟာလေလုယာကဲပြောပါကျွန်ုပ်သည်ယေရှုပိုင်တယ်မြတ်ကျွန်ုပ်ပိုင်တယ်ဟာလေလုယာဘုရားရှင်ပုံကြည်ပါစေယုံလားယုံလားယုံနေဆိုရပြီဟာလေလုယာပြောပါရပြီရပြီဟာလေလုယာဘုရားရှင်ပုံကြည်ပါစေလက်ခောက်တီးပြီးဘုရားကိုချီးမောင်ရဟာလေလုယာကဲနောက်တစ်ခုကဲ၅ခုရသွားပြီကဲလိုက်ဆိုပါလက်၅ချောင်းထောင်မယ်နော်မမီအောင်တင်းနေတော့လိုက်ဆိုမယ်ဖြောင်းမချင်းရပြီငိန်တက်ချင်းရပြီလမ်းပြချင်းရပြီကြားမချင်းရပြီစီးစိန်ရပြီနောက်ဆုံးတစ်ခုပြောပြမယ်ဟာလေလုယာဟာလေလုယာโอเคအာရဟံဘုရားစကားနားမထောင်ပြီးနောက်ပိုင်းမှာဘုရားကအေဒင်ဥယျာဉ်ကလေးမောင်းထုတ်တဲ့ခါမှာတဲ့ဥယျာဉ်တကားပိတ်ထားတယ်တဲ့ကဲပြောပါဥယျာဉ်တကားပိတ်လိုက်ပြီအေဒင်ဥယျာဉ်ဆိုတာကောင်းကြီးဥယျာဉ်လို့ခေါ်တယ်ပြောပါကောင်းကြီးဥယျာဉ်ရွှေငွေဥယျာဉ်ကြားမချင်းဥယျာဉ်တကားပိတ်သွားပြီโอเคเนาะကဲတကားရဲ့အပြင်အထဲမှာဝင်လို့မရတော့ဘူးအပြင်မှာပဲရှာစားရတယ်အပြင်မှာပဲရှာစားရတယ်အဲ့ဒီနေ့ကနေစပြီးတော့เนาะဖယားဟာအာဒာနဲ့အတူမရှိတော့ဖယားဟာဘယ်သူမှမရှိတယ်လဲအာဒာနဲ့အတူမရှိတော့ဘူးအာဒာနဲ့အတူမရှိတော့တဲ့အတွက်ကြောင့်အာဒာဟာဖယားကိုဆက်သွယ်ခြင်းဖယားကနီလန်းတတ်မှတ်ထားတယ်เนาะတဲတော်နဲ့ဝင်ရမယ်ယစ်ပရောဟိတ်ထုံးစံနဲ့ဝင်ရမယ်ကဲပြောပါဖယားရှေ့ဝင်ခြင်းยีโปรเฮโกอากูยาเรเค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 วินยาเรตัมมัดะเฉิงมาวินยาเรวินชินไนวินโลไม่อยากบุโอเคแกเปียวบาตะกาเป็ดตวบีอตุบาชิชินตะกาเป็ดตวบีโอเคเนาะเยชูเลวากาไนมาตีได้คามาเรเลวากาไนมาตีได้คามาเรเป็ดมันโนมาชิได้กัลกาหาเรณชั้นกวยเรဒါဆိုပြပါကလကနှချမ်းကွဲတယ်အဲ့ဒီကလကဟာပါလဲဆိုရင်လူနဲ့ဖျားကြမှာကာတဲ့ကလကလို့ခေါ်တာလိုက်ဆိုပါလူနဲ့ဖျားကြမှာကာတဲ့ကလကကလကအထဲကိုဝင်ခွင့်ရတာကယစ်ပရောဟိတ်ပဲဖြစ်တယ်ဟုတ်တယ်နော်ယစ်ပရောဟိတ်ကဒီကလကအထဲမှာဝင်သွားပြီးမှအထဲမှာဖျားရှိတော့ကြောင့်ဖျားစီဆူတောင်းတယ်နော်တွေးတွေဖျားနေဖျားလုတ်ခိုင်းတဲ့အရာကိုလုတ်တယ်ဒါကြောင့်မို့ကလကာအထဲကိုဝင်ဖို့ယေဘုဟိတ်ကိုအားကိုးရတယ်။အဲ့ဒီကလကာဟာတဲ့ယေရှုရဲ့ကိုယ်ခန္ဓာဖြစ်တယ်လို့ကျမ်းစာကပြောတယ်။ကြည့်ကြည့်မယ်။ကဲယေရှုခန္ဓာလည်းပြတ်တဲ့အခါမှာကလကာလည်းပြတ်သွားတယ်။လိုက်ဆိုပါယေရှုခန္ဓာပြတ်တဲ့အခါကလကာလည်းပြတ်သွားပြီ။ပိတ်တဲ့တကားအလုံးဖွင့်သွားပြီ။ဟာလေလုယာ။ကဲပြောတကားဖွင့်သွားပြီ။ယေဘုဟိအားကိုဆံလို့ဘူးယေရှုနာမ၌ခမဲတော်ဖျားရှိမှာတာလိုက်ဝင်လို့ရတယ်ဟာလေလုယာဖျားရှင်ပုံကြည်ပါစေကဲပြောပါတကားဖွင့်တော်ပြီโอเคအခုဖျားကကလကာထဲမှာမနေတော့ဘူးနှလုံးသားမှာလာနေတယ်ဟာလေလုယာဟာလေလုယာတမဟောင်းကာလမှာဖျားကကလကာထဲမှာနေတယ်အခုဟာဖျားကငါတို့နှလုံးသားမှာလာနေတယ်ဟာလေလုယာฮาเลลูยาตาจ้องพญาก็จนเนี่ยอตุบาရှိတယ်လို့ခေါ်တယ်ฮาเลลูยาแกပြောပါဘုရားသခင်ดิจนเนี่ยอตุบาရှိပြီอสีตาမရှိတော့ဘူးกาลกาမရှိတော့ဘူးฮาเลลูยาอาเมนพญาရှိတယ်လို့သိရင်ကြောက်သေးလားไม่ကြောက်ဘူးဘုရားရှိရင်ယောဂါကိုကြောက်မလားကြောက်ဘုရားရှိရင်အလုတ်ပြုတ်มาကြောက်လားကြောက်ဘုရားရှိရင်တည်มาကြောက်လားကြောက်ฮาเลลูยาอาเมนฮาเลลูยาอาเมนဘုရားရှင်ပုံကြည်ပါစေကဲကျွန်တော်ဟာသူ့သူငယ်ချင်းဖြစ်တယ်ကျွန်တော်သူ့သူငယ်ချင်းဖြစ်တယ်အဖြူတွေကသူ့ကိုလာနှိမ်ဆက်တယ်သူ့ကိုထိုးဖို့လာတယ်ကျွန်တော်သူ့ရှေ့မှာတီးလို့ကာပေးတယ်ကဲသူ့ကိုဘယ်သူထိုးရတယ်လာခဲ့သူ့ဘယ်သူထိုးရလဲလာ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 ထိုးမလားသူ့ကိုထိုးချင်ဘယ်သူနဲ့တွေ့မလဲကျွန်တော်နဲ့တွေ့မယ်ဟုတ်တယ်မလားဟုတ်တယ်မလားဒီမှာကာလိုက်သူပျောက်သွားရဟုတ်တယ်နော်ဟုတ်တယ်မလားဟုတ်တယ်မလားအေးကျွန်တော်ဟာသူ့သူငယ်ချင်းဆိုရင်သူဘာမှကြောက်စရာမလိုဘူးလာတယ်လို့ကျွန်တော်ထိုးပေးမယ်ကျွန်တော်ကလတေးအရန်တော်တယ်ဟုတ်တယ်မလားဟုတ်တယ်မလားဖျားတင်တဲ့အသူရှိတယ်ကြောက်သေးလားကိုရီးယားကိုကြောက်သေးလား
Kaya piyo, bama ma jabo. Phaya chana tu shi de. Hallelujah. Lekho diwi phaya ko chi moya. Hallelujah. Kaya ku yimba ko tu me phaya chana tu shi de. Bama ma jabo. Bama ma so yin bu. Ku ro shi de. Amnira shi de. Acheng dan shi de. Niya dan shi de. Hallelujah. Lekho diwi phaya ko chi moya. Hallelujah. อ้ายินโดกะเนาะพะย่ากะติโลเล่เด้งาโดกะติโลเล่เด้เยซูบ่พอเกมาติโลขึ้นเด้อะแล้วเยซูบ่พี่น้องบ้านมาสิบ่โลกะอย่างนี้ชื่อตะยาโลเปียวมาเด้เอ้ยตะยาบ่ต้องฮ้อมาสดาลู